နှစ်ပေါင်း100ကျော်တက်တန်းရှိပြီဖြစ်တဲ့ရန်ကုန်မြို့ကန္နာလမ်းမော်ကရက်စတောရန့်ဟိုတယ်အဆောင်ကိုဖေဖော်ဝါရီလ9ရက်နေ့ကမြို့ပြအမွေအနှစ်အပြာရောင်ကပီးပြားတက်ဆင်ခဲ့ပါတယ်။ရန်ကုန်မြို့ပြအမွေအနှစ်ဖြစ်တက်ဆင်တဲ့28ခုမြောက်အပြာရောင်ကပီးပြားဖြစ်ပြီးတော့ရက်စတောရန့်ဟိုတယ်ဖြစ်တုံးပြူနေတဲ့အဲ့ဒီအဆောင်အုပ်ဟာ1900ခုနှစ်ကတည်ဆောက်ခဲ့တာပါ။ဒီနေရာမှာမြို့ပြအမွေအနှစ်တွေနဲ့ပတ်သက်ရင်အပိုင်းအပိုင်းရှိပါတယ်။ရှေးဟောင်းအမွေအနှစ်တွေရှိသလိုမြို့ပြအမွေအနှစ်တွေရှိပါတယ်။ဒီမြို့ပြအမွေအနှစ်တွေကိုထိန်းသိမ်းဆောက်ရှောက်ပြီးကျွန်တော်တို့မြို့ကိုနိုင်ငံတကာကအတိမတ်ပြုနိုင်တဲ့နေချစွဲစီးပွားရေးမြို့တော်ကြီးဖြစ်လာအောင်ကျွန်တော်တို့စ조사ကြအောင်ဖြစ်ပါတယ်။အပြာရောင်ကပီးပြားဟာလူများနဲ့တက်ဆိုင်တဲ့နေရာတွေအစာအုပ်တွေဆက်ဆက်သမိုင်းဝင်လူပုဂ္ဂိုလ်တွေသမိုင်းဝင်အဖြစ်အပျက်တွေအကြောင်းကိုဖော်ပြဖို့အတွက်မြို့ရဲ့အမှတ်အသားဖြစ်တဲ့တက်ဆင်တဲ့ကပီးပြားဖြစ်ပါတယ်။အဆင့်သစ်လောက်ထားတာတွေရှိပါတယ်။ကျမတို့မှာတန်းစီနေတာပေါ့။နောက်တစ်ခုဆိုလို့ရှိရင်တော့ဒီဟိုဟာပြည်တိချတန်ယုံအဆောက်အုံဖြစ်ပါလိမ့်မယ်။နောက်လည်းကျမတို့တခြားသောအဆောက်အုံတွေရောဟိုဟာတွေလည်းရှိပါသေးတယ်။ကျမတို့ဒီလိုပဲတစ်ခုပြီးတစ်ခုလောက်သွားမှာပေါ့။ Restaurant Hotel ဟာရန်ကုန်မြို့ရဲ့တမိုင်းကိုဖော်ပြမဲ့နီလန်တွေဖြစ်တဲ့အပြင်ရန်ကုန်မြို့ရဲ့တမိုင်းကြောင်းကိုအများပြည်သူကတိုက်ရိုက်ထိတွေ့လေလံနိုင်ဖို့အတွက်အပြာရောင်ကပီးပြားတွေတက်ဆင်ရတာဖြစ်တယ်လို့လည်းရန်ကုန်မြို့ပြအမွေနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကနေသိရပါတယ်။ရန်ကုန်မြို့ပြအမွေနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကို2012ခုနှစ်မှာတည်ထောင်ခဲ့တာဖြစ်ပြီးရန်ကုန်မြို့တော်စီမံတရားရေးကော်မတီနဲ့ပူးပေါင်းပြီးရန်ကုန်မြို့မှာရှိတဲ့ထိန်းကြရနေရာတွေမှာကပီးပြားတွေတက်ဆင်နေတာဖြစ်ပါတယ်။